IB program နဲ့ကျောင်းတက်ချင်ပါ IB program နဲ့ကျောင်းတက်ချင်ပါတော့အောင်မင်္ဂလာပါဒီကနေ့ series ကထိုင်းနိုင်ငံစမုစာခွန်ခရိုင်မှာရှိတဲ့ Raffles American School Bangkok မှာရောက်နေပါတယ် Raffles ဆိုရင်တော့ series မှာအတိရဲ့သားသမီးတော်တော်များများကဒီမှာကျောင်းပြီးခဲ့ပါတယ် Nursery ကနေ K1T ကဒီမှာသင်ရတာပါချစ်စရာလေး K1T ပဲရှိတာမဟုတ်ပါဘူးเนาะ High School T ရှိပါတယ် Academic အပိုင်းပဲဦးစားပြီးသင်ပေးရုံတာမဟုတ်ပဲတခြား activities တွေကိုပါသင်ပေးပါတယ်ကလေးတွေအတွက် outdoor activity လုပ်ဖို့နေရာလေးပါရေကူကန် art room drama အခန်း Raffles ကပြောမယ်ဆိုရင်လူအသိများပြီးဈေးသက်သာတဲ့ကျောင်းတွေမှာပါပါတယ်အဲ့တော့စိတ်ဝင်စားတဲ့ဆိုရင်ဘာလုပ်ရမှာလဲသိတယ်ဟုတ် yes Success Abroad ကနေတဆင့်ဆက်သွယ်မြင်လို့ရပါတယ် Success Abroad ဘက်ကကျောင်းသားနဲ့ကျောင်းသားမိဘလိုအပ်ချက်နဲ့ကိုက်ညီတဲ့ကျောင်းကိုရွေးချယ်ပေးပြီးကျောင်းလျှောက်တဲ့အထိအဆင်ပြေချောမွေ့အောင်လုပ်တော့ပေးမှာဖြစ်ပါတယ်